ချပွဲချီတော့ချလို့ဒီရဆွတတခွေမမနဲ့ဘိုယောယာနိုင်ဖောက်ပွားရှိမှုလောက်တရိုက်ပါနေတဲ့တော့ဘို့မွေပရှာမလာမပန်ရှောခူးစီခွေပလန်လဘလပပလောမာတူရာစောဘဦးကြီးအောင်စနတ်ချန်အဂိုက်နော်လောချပွဲချီတော့ချလို့ဒီရကနေရောနော်မော်ဝေတာလာနေနီးထောင်ကစီခွေနဲ့လာအောက်ကောကစီနီးတဲ့နော်လောလောပောက်ခွေနဲ့ကထောင်ခွေရရိုက်စီနဲ့လာအောက်ကောကစီနီးတဲ့အောင်နော်မွေပမာတူရာစောဘဦးကြီးရောထိုင်းတိတာဖောက်ခွေပါနော်လောမူယောပဒစုပါလဝနောကိုမောဝေတာလပမတူရာစောဘဦးကြီးအတဝံဘေကရက်တဝံနော်လောတဝံယောနောမွေအဝေတာလအေယဝရီခန့်တောင်ကံကြီးတော်ဝိတ်တော်ဖွနော်လောမုကနီယောလဘေကရက်တဝံဖယောစီမွေပရှာမာလာမဖန်ဆောင်ထိုင်မတူရာစောဘဦးကြီးအဆက်နှံထံနော်လောချက်ဖွဲ့တီတော့ထားလို့ဒီမွတ်ပြရှာခိုင်ထိုင်မာလာမဖန်ရှောင်းမာတူရာအစနန်ထန်လော်ဘဲကက်တွန်ဖွဲ့ရနော်ပါထိုင်ကနေရောမွတ်အောင်ထံပဝိတာသဲနေယုံနော်လော၎င်းခွနာရီခိနော်မွတ်ပြရှာအကိန်ဘာစဖာအီမာတူရာအကန်တဲ့ဘာယွာစတီလန်ဒေါ်လန်အဝိတာလော်ဘဲကရဲ့ဘတ်တီတရုဖနော်လောဘာယွာခေါဝေကကြပါလာရိုက်ထန်စတီလန်ဒေါ်လန်လဖာမွတ်လေးစုတ်ကောင်ထိုင်လော်မာတူရာစောဘဦးကြီးအစနန်ထန်လုံထအလန့်နော်ကောလေခွေလန်ကြဖောက်ဖလဖာဖောက်ခွန်းလဖာလလုံချအလန့်တော်တဲ့ဖီလန်တိုင်းမတူရာစရုပ်ရန်လကားပါလကားနော်လပရှားခွေလန်ဖောက်လဖာကောင်းဝေကကြမန်းကြော်နီလေခုလင်းနာကောင်ပါအခိုင်ထန်စတီလန်ဒေါ်လန်လဖာထောင်းလို့မွေရုပ်ရန်ရှောင်းလွန်တိုင်းပါပပလုံးစုခုနာမတူရာလစရုပ်ရန်အိုက်ကွေဖာလစတခွေတရာအဖော်တဲ့လကားပါကနန်းနန်းလတလမုတ်ပါအဖော်နော်လဒီမျိုးကားတရားလုံးရဲ့တော်လိုင်းကောင်းဆောင်ကင်းအမျိုးသားတရားလုံးကျွန်တော်တို့ရဲ့အာဇာနည်ကောင်းဆောင်ကြီးစောပါဦးကြီးဟာလေပြုတ်နေလေကျွန်တော်တို့အားလုံးဒီစီစီလုံးလုံးညင်ညင်ညွန့်ညွန့်နဲ့သွားနိုင်ဖို့တူကိုတူနားလည်ဖို့တူကိုတူယုံကြည်မှုရှိဖို့ဆိုတာတိတ်အရေးကြီးပါတယ်ကြကြမလို့ကျွန်တော်တို့ဒီကရင်တမျိုးသားလို့ဥမကွဲတိုက်မပြတ်ဖက်နဲ့ရှင်းဆဲရမယ်ခီးကိုတင်းကြီးတင်းညိုဒီသွားကြပါစို့လို့ပြောချရင်ကျွန်တော်အလေးပြုခြင်းကိုဒီကုန်ချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တပွဲဒီပမာတူရာရောနော်မွဲတီဖောင်းခွိတာပါလားနေကထောင်ခွေးရရိုက်စီလာအောက်ကုတ်ကစီနီးတံအိုးနော်လားမဆနော့ကြောင့်မုနီအယောနော်မှတ်ပပလုံးဖူဒီလဖာမွဲ့အောက်ကီ၆နိုင်တာလာအောက်ကုတ်ကစီနီးတဲ့နော်မွဲ့ပမတူရာအမှုနင်းနော်လလက်စောဘဦးကြီးအတမဒိအထော့အိုစောဘဦးကြီးရောခွိတ်လန်းချပကိုဝေလပယံခေါမူအဝေတာလိတ်ထုနော်လဆလဖာနော်ဘမွဲ့ဝေတာလပပလုံးဖောက်စုဝိုင်းလဖာကခွိတ်လန်းခွိတ်စုဝိုင်းအကထောင်းခလိုက်ထံပါနန်းဆိုင်လကြီးနီပပလုံးအစုဝိုင်းကပအောက်တာလပပလုံးအစုဖဲနော်လတပပလုံးစုခန့်တော်ကပနှင့်အလအခွေးလဒဲလီပပလုံးစုအဆက်ဘောပပလုံးစုထွက်လျာပပလုံးဒီမာကိုက်ထံဝေနှင့်အခွန့်ကပအာဝေလတပွဲတီတို့ထားလို့ဒီပမတူရာစောဘဦးကြီးရောဘို့တို့ပပလုံးစုကနှင့်ပါအခွန့်အရမောင်ကောင်းလစုကအကငွေကိုက်ထိုင်းခွက်ဝိုက်ခုတ်ပါချဝေဒူးဒူတဲ့ချောင်းဘာဖီလန်လန်းခွေအတနော်လောကဲတပွိုက်တီတို့ထားလို့ဒီရလက်ပစူစာကပါလက်အပါလိုက်တိုင်းဖီလန်လန်းအတမဝိတာပမတူရာစောဖဦးကြီးတဲ့ပပလုံးစုခုနအဟုကဒီလဖာနော်မွဲ့ပကောက်ကီရုပ်ရံပကာတိုင်းလပတ်သက်ခိတလိုက်ရောဘိုးအဝေဒီအတလက်ပစူအကကရိုက်ပမာတီပမာနင်းလဖာနော်မွဲ့ပကတိုင်းကလစ်စခွေခုတ်ပါတိုင်းကိုဒီကိုဟာဒီလာဆိုင်နေ